ทิมมี่วีအခုဆိုရင်ทิมมี่วีကနေပြီးတော့နောက်ထပ်ပစ္စည်းအစ်စ်လေးနှစ်ခုထုတ်လိုက်ပါတယ်အဲ့ဒါကတော့ Einstein ချင်းကဆက်ခေါက်ဆွဲပြုံးနဲ့ခေါက်ဆွဲဆက်ကြော်ပဲဖြစ်ပါတယ်ဒီနေ့တော့ကျွန်တော်ကပူပူဆက်ဆက်လေးစားချင်တာဆိုတော့ Einstein ချင်းကဆက်ခေါက်ဆွဲပြုံးလေးပြုစားပါမယ်အခုထွက်ထားတာက Einstein ထိုင်းရတာထိုင်းရဲ့ street food တွေမှာစားရတဲ့ခေါက်ဆဲပြုတ်ပုံစံမျိုးလေးပြုတ်လုပ်ထားတာဖြစ်ပါတယ်ကျွန်တော်တို့ဘန်ကောက်သွားတော့ကဒီအရတာကိုကြိုက်လို့ဆိုပြီးတော့ကျွန်တော်ကထိုင်းနိုင်ငံကဆက်ယုံနဲ့ပြုတ်လုပ်ပြီးတော့ချက်ပြုတ်ထားရပဲဖြစ်ပါတယ်ထိုင်းချင်းကဆက်ခေါက်ဆဲပြုတ်နဲ့လိုက်အောင်လို့တော့ခြေပွဲထောင်းလေးပြုလုပ်မှာဖြစ်ပါတယ်ခြေပွဲကိုလှိထားပေးမယ်ပြီးရင်မှုလေးတွေကိုလည်းလှိထားလိုက်ပါမယ်ကစုံရက်ကိုလည်းလှိထားလိုက်ပါမယ်ခြေနှင်းဆိုရင်ရေပွဲကို3မိနစ်လောက်ပြုတ်ပြီးဆဲထားလိုက်ပါမယ်ပြီးရင်မှုထည့်ပြီးတော့ပြုတ်လိုက်ပါမယ်မှုလေးမနှုတ်တနှုတ်ဖြစ်လာမှကစုံရက်လေးထည့်ပြီးခဏနေရင်အားလုံးကိုဆဲထားလိုက်ပါမယ်ခဲန်းကျင်သီးနဲ့ပဲသီးကိုလည်းလှိထားပေးလိုက်ပါမယ်မြုပ်စုံထဲမှာမြုပ်သီးသိမ်းနဲ့ကြွတ်တုံမျိုးထည့်ပြီးတော့ထောင်းမယ်ငံပြရီတကြားတမမုတ်ထညက်ခင်းရွံ့မုတ်တံမြာသီးမြမြခဲန်းကျင်သီးပဲသီးပြုတ်ထားတဲ့မှုနဲ့ကစုံရက်ခြေပွဲအားလုံးကိုထောင်းပြီးတော့အရတာအနေတော်ဖြစ်ပြီးပူပူဆက်ဆက်ဖြစ်ပြီးဆိုရင်တော့ထင်မိဝိထိုင်းစတိုင်ချင်ကန်ဆက်ခေါက်ဆွဲပြုတ်နဲ့တွဲစားလို့ကောင်းတဲ့ခြေပွဲထောင်းလေးရပြီဖြစ်ပါတယ်။ပြီးတော့မှထိုင်းဝက်တက်ချင်လေးကိုလီဆလဲရလေးရဲ့ထိုင်းဝက်တက်ချင်ရဲ့မြုပ်သီးသိမ်းရဲ့ကျွတ်တုံပြူရဲ့ကြိုက်ပြီးတော့ထင်မိဝိချင်ကန်ဆက်ခေါက်ဆွဲပြုတ်နဲ့စားလိုက်ပါဦးမယ်ခင်ဗျာ။အရတာကျွန်တော်တို့ထိုင်းနိုင်ငံက street food တွေမှာစားရတဲ့ခေါက်ဆွဲပြုတ်ပုံစံမျိုးလေးအရေးရအောင်ချင်ချင်ကန်ကန်ဆက်ဆက်ထိုင်းစတိုင်ချင်ကန်ဆက်ခေါက်ဆွဲပြုတ်လေးလုပ်ထားပါတယ်။သူ့ရဲ့အရင်နေ့နဲ့အရင်ရတာရှိတယ်ဒီထက်ပိုပြီးတော့ Einstein နဲ့ပိုရချင်ရင်တော့ဒီမှာရေပွဲနဲ့မှုထောင်းရယ်ထိုင်းရဲ့ဝက်တက်ချင်လေးရယ်ဒီအရသာဆိုင်ဆိုလို့ရှိရင်ကျွန်တော်တို့ချင်ငန်ဆက်ကြိုက်တဲ့လူတွေချင်ဆက်ခေါက်ဆဲကြိုက်တဲ့လူတွေဆိုရင်လုံးဝကွက်တိပဲဒီထက်ပိုပြီးတော့ချင်ငန်ဆက်ထိမိခွေးဖြစ်အောင်လှုပ်ရှားဖို့ကျွန်တော်ကစီစဉ်ထားပါတယ်ဒီခေါက်ဆဲပကံလေးကိုတမယာသီးလေးများများနှက်ပြီးရင်ငံပြာကြီးလေးပါထည့်ထိုင်းနေကခေါက်ဆွဲပြုတ်ဆိုရင်ငယ်ုပ်သီးမှုအကြမ်းမှုထည့်စားကြတယ်။ပြီးရင်ငွေလိုက်ပါ။အရသာကလုံးဝအဆင်ပြေပြီဆိုတော့မှထိုင်းပင်စင်းလေးထည့်ပါမယ်။ဆောင်းချင်းချင်းလေးပို့ကြိုက်တယ်။အရသာကလုံးဝကွက်တည်ပြီးတော့ပို့ပြီးတော့စားလို့ပိုကောင်းသွားပါဘော။အဲ့ဒီဒီဟာကိုမှကျွန်တော်တို့ထိုင်းမှာနာမည်ကြီးနေတဲ့ဆွဲပြုတ်လိုမျိုးစားချင်တယ်ဆိုလို့ရှိရင်ဒီအခုလိုပြင်ထားတဲ့ပုံမှာဝက်ခေါက်ကြော်တွေထည့်ပြီးရင်ပုံစံလေးပါထည့်အရသာကလုံးဝကွက်တည်ပဲထိုင်းရတာလောက်ထားတဲ့အတွက်ကြောင့်ထင်မိခွင့်ရှိုံနဲ့ချင်းချင်းငငဆက်ဆက်ထိုင်းရတာခေါက်ဆက်ပြုတ်လေးစားလို့ရပါပြီခင်ဗျာကွာကိုထောင်းလာတဲ့ရေပွဲတောင်းလေးစားလိုက်ပါဦးပြော time ဝတ်တက်ခြင်းကိုဆက်လက်ရွယ်ပဲဖြစ်ဖြစ်အခုလို latest လေးပဲဖြစ်ဖြစ်တက်လုံးပြူလေးပါထည့်မြုပ်သီးစိမ့်လေးကြိုက်ပြီးတော့နာမည်နဲ့တော့ဆောအဲ့တော့
စားရတော့အရန်ကောင်းမယ်ဗျထီမီကွိရဲ့အစ်စ်ထွက်ထားတဲ့ Timestamp ချိန်ရက်ဆက်ခေါ်ဆက်ပြုတ်ကလုံးဝရှယ်ကောင်းထီမီကွိထိုင်းရတာဆက်ဆက်ကိုထိုင်းနိုင်ငံကစက်ရုံမှာထုတ်လုပ်ထားတာဖြစ်တဲ့အတွက်ကြောင့်လုံးဝထီမီကွိစီမှာတည်ကြပါတယ်အဲ့တော့အခုအစ်စ်ထွက်ထားတဲ့ Timestamp ချိန်ရက်ဆက်ခေါ်ဆက်ပြုတ်နဲ့ခေါ်ဆက်ရဆက်ကြော်တွေကိုထီမီကွိ by Hinted Page ဖုန်းနံပါတ်3996539939မှာဆက်သွယ်နိုင်နိုင်ပါတယ်ခင်ဗျာထီထီမီမီကွိကွိနဲ့ချိန်ရက်ဆက်ခေါ်ဆက်ပြုတ်လေးစားဖို့ထီမီကွိကိုသာဆောင်းနှားလိုက်တော့နော်